มิงลาวะยินดีมาเราจะน้องอัมมูทองทองลีลีเนี่ยอารมณ์ไม่เสียไปแบบนี้อารมณ์จะน้องทองเปล่าไปแบบนี้ดีเวทของอัมมูทองลีบ่เนาะมันน้องเปล่าไปกันมาบางวันพิซซี่เนี่ยจะน้องทองแบบปงจันนี่ยินดีจะน้องเชื่อเปล่าไปแบบนี้ไปหายไปรูปบ้านเลยส่วนบ่เนาะดาลี่อะเราจะน้องจะน้องประชวนเจ้าลีบ่เนาะแล้วจะน้องอารมณ์บางวันพิซซี่ลีบ่เนาะเปล่าหายไปแบบเนาะดาลี่อะเจ้าบางวันพิซซี่ลีแบบแล้วจะน้องประชวนเจ้าตัวเวสอะแล้วจะน้องเจ้าตุ้งผิวเจ้าตุ้งผิวคนมันน้อยประมาณอู้เจ้าตุ้งผิวลีบ่เนาะแล้วแข็งยินดีลีကျွန်တော်အားလုံးကိုကျွန်တော်အဆင်သင့်တီးထားပြီးတာပေါ့နော်တီးတာလည်းကိုယ့်ကိုအဆင်ပြေလို့အိမ်မှာဆိုကျွန်တော်ကိုယ့်ကိုပြီးလို့ရပါတယ်ဒါကကျွန်တော်အလွယ်ပြတ်ထားပြီးတာပေါ့နော်ဒါကကျွန်တော်ပြောင်းမှုလေးဖြစ်ပါတယ်ဒါကကျွန်တော်ဆဲတောင်းရှိဒါငြုပ်ပြီးအနီးငြုပ်ပြီးအနီးတောင်းလေးဒါကျွန်တော်ထောင်းမဲ့တပွဲစာပိုရှင်လေးပေါ့နော်ဒါကခရမ်းကျွတ်သီးဒါကကျွန်တော်တို့ဥနီလေးနဲ့ကျွန်တော်တို့ဟိုပါလေးပေါ့သမောဒီလေးကျွန်တော်ချစ်ထားပြရပါတော့။တီးရဆုံးကျွန်တော်ပြောင်းကောင်းလေးပါတော့။တီးရဆုံးလေးလေးနဲ့စားလို့ရအောင်ပါတော့။ဒါကကျွန်တော်အခုတောင်းမဲ့အမ်မိုတပွဲစာလေးပါတော့။ဒါကကျွန်တော်တို့မြေပဲဇံလေး။ဒါကကျွန်တော်မြေပဲဇံ။အဲဒီဘက်ကတော့ဒါပေါ့ပေါ့ထညက်ရေပါတော့။ယူရီယာထညက်ရေအုံးမင်းဒီဇိုင်းနဲ့လာရေယူရီယာထညက်ရေပါ။သူကဒီထညက်ရေကိုလိုချင်တဲ့သူကျွန်တော်စူပါမားကတ်တွေမှာကျွန်တော်ဝယ်လို့ရပါတယ်။ယူအုံးမင်းဒီဇိုင်းနဲ့လာယူရီယာထညက်ရေလို့ပြောယူဝယ်လို့ရပါတယ်။ဒါကတော့ယူရီယာအထောင်ကပိရေ။တို့ရအထောင်ငပိရေပေါ့နော်ဒီစိတ်လေးပေါ့နော်ဒီငပိရလည်းအမျိုးမျိုးလာလာရှိပါတယ်ကိုအဆင်ပြေတော့ပဲသုံးလို့ရပါတယ်နော်ကျွန်တော်တော့အခုဒီဟာလေးပဲဝယ်လို့ရတဲ့အတွက်ဒီဟာလေးပြထားပြရပါဒါကကျွန်တော်တို့တံမြာကြီးပေါ့နော်ယူရီယာတံမြာကြီးဒါဒစိတ်တမျိုးပေါ့နော်နောက်ထပ်ဒစိတ်တမျိုးလာလာရှိပါသေးရဲ့ဒါကကျွန်တော်ပစုံနှံငပြာကြီးဒါတော့ချုံငန်လေးတွေကျွန်တော်ချုံမိုးလေးဖြစ်ပါတယ်ဒါကတော့ကျွန်တော်ရိုးရည်လေးပေါ့ရည်များများစားခြင်းနဲ့လူတွေကျွန်တော်ရည်နဲ့နဲ့ထည့်ပြီးတာသုံးပြီးတာပေါ့နော်ဒါလေးကတော့ကျွန်တော်အစင်းစ်ပြင်ထားတဲ့ပကံလေးပေါ့ပို့ရှင်ပကံလေးပေါ့အားလုံးပဲကျွန်တော်ချင်းမြပါဝင်းနေပစ္စည်းတွေချင်းမြလို့ပြီးသွားပြီဆိုရင်ဒီဘက်မှာကျွန်တော်လောက်တဲ့ပုံစံလေးတစ်ချက်လိုက်ကြည့်ကြည့်ပြီးသားအဲ့တော့အမှုတပွဲစာကိုကျွန်တော်တို့ဒီနေ့ဖော်မယ်ဒီပတ်လာပြီဆိုရင်ကျွန်တော်ဒီမှာအမှုနဲ့ကျွန်တော်ထည့်မယ်အမှုထည့်ပြီးတော့ဟိုဘက်ဒီဘက်လှန်ပြီးကျွန်တော်ခဏလေးဆိုကျွန်တော်ပြန်ဆဲလို့ရပါပြီဒီပုတ်ဘက်ဆိုရဲမှာအမှုပြစ်ထည့်ပြီးပြန်ဆဲယူမှာပဲအဲ့တော့မှအမှုရေးထုတ်ပြီးသွားပြီဆိုတော့ဒီလိုတောက်ပြီးသွားပြီဆိုတော့ဒီမှာကျွန်တော်ထောင်းတဲ့ပုံစံလေးကြည့်ကြည့်ပြီးပါဘေးဟာအရင်စထည့်ပြီးထောင်းမယ်ဘေးဟာနောက်ဆုံးမှထည့်ပြီးထောင်းမယ်ဆိုတော့ထောင်းတဲ့နေရာမှာလည်းကျွန်တော်တို့အရင်ထည့်ထောင်းအောင်ပါလေကျွန်တော်တို့နောက်ဆုံးမှထည့်ထောင်းအောင်ပါလေကျွန်တော်တို့မျိုးစားကြီးကျွန်တော်တို့သိဖို့လိုပါသေးတယ်ကျတော့လူဖြစ်ပဲကျတော့မြို့ထိပ်ပဲဒီဘက်ကမြို့ကြီးအညီတောင်ကျင်ကျွန်တော်တို့ပဇွန်ကျောက်ကျွန်တော်တို့ပဲစီတောင်းချေပဲစီတောင်းချေထဲမယ်တစ်စင်ချင်းစီထဲထောင်းတာပေါ့အဓိကကကျွန်တော်တို့မာတဲ့အသီးရွယ်လေးတို့အရင်ထဲထောင်းပေးတာပေါ့နော်အရင်လည်းကြေသွားစရာမလိုအရင်လည်းညက်သွားစရာမလိုဥပွဲုံတော့ဆိုရပါပြီဒါကတော့ကျွန်တော်တပွဲစာညပွဲစာလေးထဲမယ်ဒီရင်ကျွန်တော်ခန်းကျူသီးလေးထဲမယ်
ี่จะเราดีนี่ท่าเลยบ่นี่ท่าเลยตรงนี้จะเราจะเนี่ยจะเนี่ยตีเลยเที่ยวยาวไปแค่ไหนนี่เที่ยวไหมเราโซมาเราจะมีอะไรเหี้ยไหมเนี่ยยี่แม่พี่เนี่ยเอาจมูกตำยาอีแท้ๆเอาไปดีเนาะตำยาอีจุดซุ้ยเนี่ยซุ้งแท้ไหมพี่เนี่ยจุดซุ้งเนี่ยตำยาอีซุ้งมาพี่ดีบีพี่เนี่ยเอาเถอะจุดซุ้งมาพี่ดีบีบ่เนาะพี่เนี่ยมาพี่ยีบีเอจะเอาเดือดซ้อนพี่เองยูยูยี่สิบซ้อนเท่าไหร่พี่เองละจะเอาแค่เนี้ยอีกบ่เนาพี่เห็นแล้วจะเอายาตัดด้วยชูโมลีบ่เนาะชูโมลีจะซ้อนเท่าไหมดีเยอะดีแต่เมื่อวิวไรตัวนี้เราโซมาจะเอาลูกเราจะจิ้วไทยจะเอาอัมโมลีเท่าไหมจิ้วไทยอัมโมลีเท่าไหมအဲ့တော့လေဒါဆိုကျွန်တော်သိရဆုံးသိရဆုံးတို့လည်းနဲ့အမှုထောင်းနီးလေးရပါပြီအဲ့တော့ကျွန်တော်ရဲ့အမှုထောင်းနီးပုံစံတစ်မျိုးပေါ့နော်အမှုထောင်းနီးမှာလည်းတယောက်နဲ့တယောက်သုံးတဲ့ပစ္စည်းမထူတာမျိုးတွေကွဲလဲတာမျိုးတွေလည်းတော့ရှိပါတယ်ဒါတော့ကျွန်တော်ဒီဇိုင်းနဲ့ကျွန်တော်ပြထားပေးတယ်အမှုထောင်းနီးလေးပါအတိအဆုံအမှုထောင်းလေးပါနော်ဒီထဲမှာမှကျွန်တော်ပြထားတဲ့အထဲမှာမကြိုက်တဲ့အရာတွေကိုကျွန်တော်နှုတ်မယ်ကြိုက်တဲ့အရာတွေယူသုံးပြီးတော့လုပ်မယ်ဆိုရင်တော့အဆင်ပြေပါတယ်ပေါ့နော်အဆင်ပြေပါတယ်ဒီထဲကသုံးတဲ့ပစ္စည်းလေးတွေကျွန်တော်တို့အဓိကပါဝင်လာတာကျွန်တော်ရိုးရိုးထင်းချဲ့ရေးပေါ့နော်ရိုးရိုးထင်းချဲ့ရေးကျွန်တော်အုံမင်းဒီဇိုင်းနဲ့လာထင်းချဲ့ရေးတိုးပြီးသားအထုပ်တစ်စည်းလေးတွေကျူပြထုတ်လေးလာပဲစူပါမားကတ်တွေမှာကျွန်တော်တို့မေးဝယ်လို့ရပါတယ်ယူရထင်းရဲ့ဆိုပြီးတော့မေးဝယ်လို့ရပါတယ်ကျွန်တော်တို့အရှင်ကြီးကလည်းဒီဒီဇိုင်းပုံနဲ့ channel ဒီဇိုင်းတွေလာလာရှိပါတယ်ကျွန်တော်အမျိုးမျိုးဝယ်သုံးလို့ရပါတယ်ပေါ့နော်အဲအားလုံးပဲဒါတော့ကျွန်တော်ရဲ့အမှုထောင်းနီးလေးပါကျွန်တော်ဒီဗီဒီယိုလေးကိုလည်းကြိုက်နေတဲ့ဆိုရင်လည်း like and share လုပ်သွားပေးပါအားလုံးကျေးဇူးတင်ပါတယ်